စကန်နဲ့ဒေသကြီးကဏီမြို့နယ်ဆုလစ်ကုန်းကျေးရွာရှိအရှိရေတွင်ကုန်းကျောင်းတိုက်မဟာတစ္ဆာအောင်မြင်ဖျားကြီးထီတော်တင်ပွဲမှာမြမရိုးရဒလစ်ဖြစ်တဲ့နွားလဲအလှပြိုင်ပွဲကိုကျင်းပခဲ့တာပါ။အဲဒီနွားလဲအလှပြိုင်ပွဲကျင်းပတဲ့ရွေးချက်ကလွန်ခဲ့တဲ့နှစ်ပေါင်း30ကျော်ကကျင်းပပြုလုပ်ခဲ့တဲ့နွားနဲ့ပတ်သက်တဲ့ပြပွဲပြိုင်ပွဲတွေကိုလူငယ်မျိုးဆက်သစ်တွေသိရှိစေဖို့ရည်ရွယ်ပြီးကျင်းပခဲ့တာဖြစ်တယ်လို့အရှိရေတွင်ကုန်းကျောင်းတက်ဆရာတော်ကမိန့်ပါတယ်။နွားပြန်ဝင်ဖြစ်ခဲ့တာဘုံမုံတော်ငယ်တော်ကဆိုလွတ်လိုက်ရေပွဲတိုင်းပွဲတိုင်းမှာကြည့်ခဲ့ရလွတ်လိုက်ပွဲတိုင်းပွဲတိုင်းမှာကြည့်ခဲ့ရတဲ့အခါကျတော့ဒါနွားပြန်ဝင်အစဉ်လာပျောက်သွားတာရွာလူကြီးရဲ့လေရှောင်းတဲ့36နှစ်ရှိပြီ36နှစ်ပေါ့နော်ဒီကျေးရွာမှာအေးငါလှုပ်ပေးနိုင်တဲ့အချိန်လေးမှာဒီချီတော်တင်ပွဲမှာပြပွဲရှင်မတစ်ခုအနေနဲ့ထည့်ပေးမယ်ဆိုပြီးတော့ဘုံမုံကနေပြီးတော့ဒါအခုနွားပြန်ဝင်ကိုထည့်ပေးရခြင်းဖြစ်ပါတယ်အဲ့နွားလဲအလှပြိုင်ပွဲမှာအငဲတန်းအလက်တန်းအကြီးတန်းသုံးမျိုးခွဲခြားတာကအငဲတန်းနွားလဲအလှပြိုင်ပွဲမှာနွား9ရှင်းအလက်တန်းမှာနွား9ရှင်းနဲ့အကြီးတန်းမှာနွား9ရှင်းဝင်ရောက်ရှင်ပြိုင်ခဲ့တာဖြစ်ပါတယ်တို့အတန်းစားသုံးမျိုးခွဲခြားပြီးတော့ပြိုင်ပါတယ်ပထမအငဲတန်းနောက်တော့ဒုတိယကအလက်တန်းနောက်တတိယအကြီးတန်းဆိုပြီးတော့နွား3မျိုး3စားခွဲခြားပြိုင်ပါတယ်ကျွန်တော်ငဲတန်းမှာနွား9ရှင်းပြိုင်ပြီးတော့အလတ်တန်းမှာလည်းပဲ5ရှင်းခန့်တော့တိုင်မထင်ပါတယ်ကျွန်တော်တို့အကြီးတန်းမကြောက်လည်းပဲ5ရှင်းလောက်တိုင်မယ်လို့ဆက်ထားပါတယ်နွားလဲလှပြိုင်ပွဲကိုပုတလင်မြို့နယ်မြင်းမှုမြို့နယ်မုံရမြို့နယ်တွေကနွားလဲလှပြိုင်ပွဲဝင်ရောက်ရှင်ပြိုင်သူတွေပါဝင်ရှင်ပြိုင်ခဲ့ကြပြီးအဲ့ဒီပြိုင်ပွဲကို3ရက်ကြာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာ